ဟာနိုးလာပြီပဲနောက်ဆုံးတော့ဟာနှင်းတော့တွေပဲတစ်ချိန်တော့ဟာကွာတဲ့ဒီညတဲ့ဘာအိမ်မက်တွေမက်လည်းမသိဘူးအိမ်မက်ကလည်းငါ့ကိုတစ်ခုပြောပြနေရဲ့တဲ့အဲ့ဒါတဲ့ငါအိမ်မက်ထဲမှာတော့ကြားလိုက်တဲ့ဘာပစ္စည်းလေးတော့မသိဘူးတဲ့ထူဆန်းတဲ့အဲ့လို device လေးပေါ့နော်စက်ကရီယာလေးဟာငါအဲ့ဒါကိုတီထွင်နိုင်မလားတဲ့ okay ငါတို့တီထွင်ရမှာစလာနဲ့သူကပစ္စည်းတွေလိုက်ရှာခိုင်းတယ်ခုတော့အိုးဒီမှာတွေ့ပြီဟိုးဒီမှာတံမြတီတံမြတီအပိုင်းကတော့စက်ပစ္စည်းထွေတဲ့အချိန်မလိုဘူးထင်တာပဲနော်အိုးတင်ကန်နဲ့ဒါဟိုကတံပူးလေးဒီကောညံကြီးရှင်ထင်တယ်ဟောကြည့်လိုက်အုံနောက်ကိုကြည့်လိုက်အကြီးပဲအိမ်အောင်ဆောက်တာဒီကောအိမ်မက်မှာတွေးလိုက်ရနော်အိမ်မက်ထဲမှာလည်းသူအဲ့စက်ကရီယာလေးကိုတွေးလိုက်တယ်အဲ့နဲ့သူကအပြင်မှာတီထွင်တော့မှာရန်တော်ဟာဘုဇုံတော့ကြီးကွာဘုဇုံတော့ဘာလို့အိမ်သာမှာထားတာเยอะๆจ่าจ๋างแกอ่ะทีนี้อู้ด่าบายเลยผ่องสุบเสร็จโอเคผ่องสุบเสร็จด่าแล้วอ๋อทุซั่นเนี่ยแดปิสซี่เด้โอเคอ่าดีมาตีทวนให้มาทีนี้เนาะอ่าๆฮะบ่ผิดหรอไอ้น่ะบ่ได้เบ๋ดงอ๋อตัดตาม้าเนี่ยแหละอ่าโอเคเพราะว่า2คู่เว้ยสิดิอะสุเจนเนี่ยปิสซี่โหลดีอ่ะบ่ไอ้อะตังรู้ปิสซี่เนี่ยตั้วอยู่อ่ะดีบักกันมาอ่าด่าบายเลยเรดิโอเด้โอเคเรดิโอก็หลุดออกเลยเนาะตะเกียบปิสิตีถั่นในเฉยมาฮ่าดับไปโดเทดดี้เทดดี้เบ้จอกเสียอีกว่ะยอดตับพี่อ้าๆเลิกเปลี่ยนพี่ว่าบาดิเบ้ตรงโอ้อะสุดี3คู่ก็တော့หมั่นเลยพี่นอกซုံးตะคู่เว้ยจั่นออกอ่ะเนาะเทดดี้เบ้อ่ะเปี่ยววายดูปอกกวยวายอะสุนอกซုံးตะคู่เว้ยงารู้สร้างออกมาดีคันเนี่ยมาเหมียล่ะไม่ดีโอ้ดูมาဟုတ်တယ်ဟုတ်တယ်ဒီမှာนายนายဖြစ်နိုင်တယ်ဖြစ်နိုင်တယ်นายကတော့သူစက်ကရီယာဖြုတ်ကြအာအာပေါက်ပြန်ပြီမဟုတ်ပြန်ဘူးအမောဘယ်ချိန်မှဟုတ်မှာနော်โอเคနောက်ဆုံးတစ်ခုလိုက်ရှာရမယ်ပလာယာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အာဒါတော့မှန်ပြီမှန်ပြီဟုတ်တယ်မှာစက်ပစ္စည်းတုံးတဲ့ချိန်တိုင်းပလာယာထည့်ရမယ်အချလောင်းဥOoh, ooh. Okay, ตะเนละยายยาบาตะเนละนี่แหละงาเนี่ยดาวตีถွင်มีไว้ฉินเนี่ยสร้างฉิอ่ะโอเคโอ้ wait ดาเน้นဖြတ်ได้หาล่ะไม่ดี Yes เน้นချက်လို့ရည် Go ไม่ได้อ่ะสงรู้เนี่ยเน้นဖြတ်ได้หามาជីได้ไม่ไหวเนาะดีกว่ากว่ายังญานจี้ရှင်ด้วยล่ะตุ่ยแมทแท้ห่าโต้นပြီးတော့ตีถွင်ไล่ล่ะตีเหมล่ะឧបมาไปอ่ะเองกินจုံวันอ่ะ Minecraft ตีถွင်ไล่ตัวไปเลยบาบลุสรกินจုံอ่ะ Minecraft โหบ่ไม่ตีถွင်น่ะงาแล้วบาไปเปาะตัวบาลุอคูမျိုးโตว่าเนี่ยแหละสรดิตู้กว่าမျိုးอ่ะหลูเนี่ยบาลุขอเลยสรไอ้ตองบอมาณีเนี่ยปอตอตออยู่กว่าไอ้ลุขอจ้ะอาจารย์ตัวไม่จีนะงาแล้วဒီมาตัวနှင်းကိုဖြိုခွဲနိုင်တဲ့စက်ကြီးကိုတီထွင်လိုက်တော့အဲညို့တဲ့ကိုသွားပြီးတော့သွားကြွားမလို့တဲ့အခုဟုတ်တယ်ဒီရေတွေရောဖြိုလို့ရလားရေပြန်ပြီးတော့မရဘူးနော်အော်အော်ဝေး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 ဟေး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 โอเคโอเคကဲမယ်ကဲမယ်ကဲမယ်အဟာဟုတ်ပြီဟေးဟာတဲ့ဒါမင်းမဲတဲ့ဘင်းဗီဒီယိုဘလို့ရောက်လာတယ်တဲ့အဲ့တဲ့ကိုသွားမယ်တဲ့အဲ့တဲ့ကိုသွားညို့ရောက်လိမ့်မယ်တဲ့ဒါမဲ့အေးဝဝင်ကြီးကိုတတိထားတဲ့အာဒါမင်းရဲ့ပြားရည်အိုးထင်တယ်ငါခိုးအောင်ဟောသူခုနပြားရည်အိုးယူလိုက်တာလေဒီတနက်ဒီတနက်ကို upgrade လုပ်တာဒီတာဒီတနက်ကိုအဆင့်မြင့်လိုက်တာပေါ့အဆင့်မြင့်လိုက်တော့ဘာဖြစ်လဲကြည့်အောင်ပြစ်ကြည့်အောင်တေးစမ်းဟေးအော်တီးပြီတီးပြီတီးပြီခုနကဝဝင်ကစိတ်ဆိုးနေအခုကျဟိုကကောင်းပါ ਈ ဟုတ်ပြီဟုတ်ပြီဟုတ်ပြီငါတီးပါ ਈတွေ့တာတွေ့တာဒီကောင်တွေကကျန်ဟာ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 အေးရေးဘယ်ရှင်းရများအဲ့လိုလိုက်လို့တော့တခါမတွေ့ဘူးတွေ့အားရရေးဘယ်ရောရေးโอเคโอเคဒီကောင်တွေငောက်ကိုက်တယ်တွေ့တာဒါပေမဲ့ဒီတနက်နဲ့ပြစ်လိုက်တဲ့ချိန်ကျတော့ very good ဖြစ်သွားပြီ yeah လာကူညီဟဲ့ဟုတ်ပြီဟုတ်ပြီဟုတ်ပြီဟာဟာဟိုမှာလူ hello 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 ဖြူရတော်သေးပါလေနဲ့โอเคဒါကဘာမို့ဖုတ်တဲ့ဆက်ကြီးငါခိုးရမှာတင်အော်ဟုတ်သားပဲတဲ့ငါတို့လည်းမြို့ရတဲ့မီးပြက်သွားတယ်တဲ့ဘာဖြစ်လို့လဲဆိုတော့အဲ့မီးရောလေတအားပေးထားတဲ့ရေအားလျက်စက်ကတခါတည်းမြေချောင်းကြီးရေခဲသွားတယ်ထင်ပါတယ်မအေးနေအားအကြောင်းမီးမလာတော့ဘူးတဲ့
အမှန်တော့ EPC ဖြတ်သွားပါအဲ toaster get up အော်ဒါဟိုကသူတနက်ကိုဆင်းပြင်းလိုက်ပြီထင်တယ်ထပ်ပစ်ကြည့်အောင် ooh yes yeah yeah အခုတစ်ခါမှတကယ်တနက်လို့ပြစ်လို့ရပြီနော်ဒီမှာတနက်ကိုဆင်းပြင်းလိုက်ရသူအတိတ်ဒီဘောကိုတက်သွားအောင်ထင်တယ် yeah ဟုတ်ပြီမိုက်တယ်မိုက်တယ်သူကလမ်းတစ်လျှောက်လေမြို့တဲကိုလာရင်လည်းသူကအဲ့လိုလေတနက်တွေကိုတဖြည်းဖြည်းနဲ့အဆင့်မြင့်သွားโอเคဟိုမှာတွေ့လားဂျီတလက်ကြီးဂျီတလက်ကြီးကမလဲဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒါဂျီခဲနေလို့ဟာဟာဟာရပြီဟာဟာဟာရအောင်ကြီးโอเคโอเคဒီကောင်တွေကဘာလို့စိတ်ရိုင်းဝင်သွားလဲမသိဘူးเนาะအရန် A တော့လို့ထင်တယ်အရန် A ဝါစိတ်ရိုင်းဝင်သွားโอเคโอเคအဲ့တော့ကျွန်တော်တို့ဒီဂျီတလက်ကြီးကိုပြန်ပြင်ပြီးတော့သူတို့တွေတက်တက်အားကြီးပြန်ရအောင်လုပ်ရမယ်ပေါ့နော်လစ်စင်ပြီးရောင်ရီလာပြီးဟေးအာရောင်ရီလောက်ဆွမ်းမယင်ကြီးဆွမ်းမယင်ကြီးဆန်းဟုတ်ပြီဒီကတော့ကျွန်တော်တို့က level 1ပဲရှိသေးတယ်နော် level 1ဗါလဲရွာထိတ်မှနေတဲ့ဥပြောင်ကြီးဟမ်ဟာငါငေါ့နောက်နေရလားတဲ့သူပြောတာဒါရီလို့တော့မထင်နဲ့ yeah I think ya bi tin ne dilo le twa ma no hot da ma la di ni ni cha ma pye ko kwa no di ya jro ho dilo mo wo tat pho twa ta min lout tha ya ha le tin ne a cha so ro ho bau twa ma pretty cool jeez de ha nga ho po pye nai yin kaung ma be de ho ma twi la da ri ko pye cha ma da mae pye lo ya de he he yep so ကျွန်တော်တို့ထက်တက်မယ် by the way ကျွန်တော်ရဲ့ second channel မှာကျွန်တော် undertale ဆော်ပါတယ်ကြောက်ပြီး like and subscribe okay okay ah sorry မလိုအပ်ပဲနဲ့အရန်អော်မြန်မာ character ရဲ့ပြစ်ချက်နံပါတ်1မလိုအပ်ပဲနဲ့အရန်អော်တိုက်မယ်မကျန်နဲ့ဟောင်မင်းငေါ့မတိုက်မယ်မကျန်နဲ့အာဟောင်ကြီးလွတ်သွားသေး sorry ရပြီငါစေးသွေးမေးနေမင်းတို့မင်းတို့ယင်ကြည့်အောင်လုတ်ပေးနေဟုတ်ပြီလားတော့လိမ္မာယင်ကြည့်အာဟုတ်ပြီကွာဟုတ်ပြီဟုတ်ပြီအိုးမကလေးလေးမင်းဘာပြရမယ်မင်းဘာကိုပေးရှိတာမသိဘူးပြလိုက်ပြီโอเคရပြီမင်းမရှိဘူးဟာတဲ့လူကြီးတယောက်တည်းနောက်ဆုံးတော့တဲ့ငါမေရတဲ့အဲ့ဟွာပါတဲ့ဓာအားပေးရဲ့စက်ယုံမှာတဲ့ပိတ်မိတယ်တော့ခုဝုံးတဲ့โอเคโอเคဒါတော့ပြီးတော့တော့ပြီးတော့ကူပေးအောင်ဆိုသူကဗမာပိတ်မိနေတယ်အော်ဒါဟွာတိပြီดาวซีว่าเอาออกมาดาอาซีเอาลูกโอเค There we go There we go There we go อะโดดาอาซีบีอะฮาเฮ้เดเมียอ่ะเดโหตองไถมาเนี่ยเดอายุยี่หมอกล่ะลาแล้วแกอ่ะเดกัวง้อပြောเลยง้าอะบาเลยง้าอยากจ้าเดง้าอยากจ้าโหมายนี่เนี่ยมาเป้มี่เนี่ยเดเป็นตู้ตั้วแกบ่าวเนี่ยဒီတမျိုးလုံးကမင်းကိုကျေးဇူးတင်လိုက်မယ်တဲ့တမျိုးလုံးဟုတ်လားတဲ့အာတမျိုးလုံးကမင်းကိုကျေးဇူးတင်ပါတယောက်ကိုတော့ကဲတိုင်းတမျိုးလုံးကျေးဇူးတင်ပါဟုတ်ပြီလားအဲရန်ကောင်းတယ်ငါတို့အဆင့်မြင့်အောင်ပဲနော်တို့ကမစ်ရှင်တစ်ခုပြန်အဆင့်မြင့်အောင်တို့ပါဘက်ထရီကโอเคဘက်ထရီကဒီ ice တွေကိုဖြတ်လို့ရပြီတဲ့ဒီ clear ice တွေကို yeah ဟုတ်ပြီတဖြည်းနဲ့အဆင့်မြင့်လာပြီတော့ငါတို့ရဲ့တနတ်ဒီ pocket ရဲ့လျှောက်ထည့်ရရတာမိုင်းတွေးမဲ့ထင်တယ်ဟုတ်တယ်မှာမောင်းမောင်းပစ်ကက်လည်းရှိရယ်မောင်းမိုင်းခရော့လည်းရှိရယ်โอเคအဲ့ဒါဒါမိုင်းတွေးမဲ့တွားရအောင်သူတို့ကမိုင်းတွေးထဲမှာပိတ်မိနေဆိုတော့အဲ့ဒါဟိုကလေရေခဲရလေသူတို့မိုင်းတွေထဲမှာတွားတူးပြီးတော့တွားတူးလဲတွားတူးပြီးတော့ရေကခဲသွားနဲ့ပိတ်ပြီးပါထင်တယ်သူโอเคငါကိုငါလာပြီကွာမင်းတို့ခေါ်တဲ့တောင်ထိပ်ကအယူသာငါပဲဟာတဲ့မင်းဒီကိုဘယ်လိုရောက်လာလဲတဲ့မီးပူ ਆ တဲ့တို့ကဟိုကပါလဲခဲဝါလို့တဲ့တို့အပူဓာတ်တွေမရတော့ဘူးเนาะအဲ့တော့ဘာလို့ဒီမှာမီးသွေးရှိတယ်မီးသွေးကို Minecraft နဲ့တင်ပြီးတော့ပို့ရမယ်တဲ့ Okay သုံးခုတင်ရမှာ Go Go Okay ဟုတ်ပြီကျွန်တော်တွားရအောင်သူနောက်လိုက်ပြီးတော့ဒီရှင်းမှာရေခဲရှိရင်ဖယ်ပေးမယ်เนาะ Go Yes ဟုတ်ပြီတော့မယ်တင်ပို့ရေး No ပြောင်းပြန်ဩမုံမှန်တယ်ဟားရရေးတဲ့ငါယူနေရလားတဲ့ဒါမဟုတ်ရင်တဲ့
တောင်ထိပ်မှာနေရတဲ့အယူအားတဲ့ငါ့ကိုတဲ့ဘာလဲဟိုဟာမိသွေးယူလာပေးရတာဟဲ့အောင်ကွာယူလဲယူလာပေးရရှယ်ဆော်ကားပဲတောင်ထိပ်မှာနေရအယူတော့မဟုတ်ပါဘူးသူပြောတယ်မျိုးကြီးတစ်မျိုးကွာညီမတို့စီလီအောင်ဘာသာပြန်ရင်တော့အယူပေါ့ဟိုမှာဟိုမှာဟိုမှာမိသွေးရှိရတွေ့ပြီတွေ့ Okay go go ဟုတ်ပြီ Yes တခုပဲလို့တော့နောက်ဆုံးတခုနောက်ဆုံးတခုပဲတခုလမ်းကြောင်းရွေးရအောင်လမ်းကြောင်းကဒီလိုလာမယ်ဟူးဘူဂျုံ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 အာမောမောမောဒီဘက်မသွားနဲ့ဒီလိုလောက်လိုက်ချီတုံဘုံရောင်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 Yeah มีลิงไว้นะสงเนาะด่าแล้วเล็ดส่องเทินน่ะเว้ยมึงเอ้งามิ้นโอไปอ่ะไม่รู้ดิเอ้ท้าไล่บ่าတော့กว่าอยู่ว้าได้เนี่ยอยู่อีเอ้ว่ะกว่ามารู้ซี้โอตั้วมาเด้บ่ารู้แล้วไม่ตีโอ้ยาบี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 ดีมาดีมาดีมาโหปออ่ะชื่อไอ้เหยเก้เรื่องงาဖြတ်ไล่ด่ายาบียาอ๋อมามาอกองนี่ย่อลาบีกว่าเปียวใจဆိုတော့ဒီဘွားနေတက်ပြီးတော့အဲပြန်မယ်နော်ဆိုကျွန်တော်တို့ဒီဘက်ကမိုင်းတွင်ဒီဘက်ကဈေးတဲ့အဲဈေးတော့အောင်လာလာလာအဖိုးကြီးနောက်ကျနေဟာအဖိုးကြီးရဲ့လမ်းလျှောက်အမြန်လားဆိုတော့လမ်းတစ်လျှောက်ဒီနှင်းလေးရှင်းပေးပါဦးယေးအဲဈေးရောက်ပြီအဲ့တော့ market ဈေးကဒီအပေါ်မှာပဲထင်တယ်ရတယ်ဒီမှာလမ်းလေးရှိရယ်ဈေးရောက်ပြီငါတို့ဈေးပိတ်နေပြီတဲ့လေသမား freight ကတဲ့သူ့မတွေ့ရပတ်တွေပေါင်းများစွာရှိနေပြီတဲ့လေကွင်းသွားမယ်နော်ဒီဘက်ကလေကွင်းဒီဘက်က market ဆိုတော့ဒီရဲဒီမှာဒီမှာဒီဘက်ပဲမင်းရဲ့ဒီမင်းဒီကိုတဲ့ပတ်စံတွဲလာဆိုရင်တော့လေငါတို့ဒီမှာဘာမှရှိဘူးတဲ့တ냐လာတိုက်ရထင်လို့ထင်တယ်အဲ့ဒါဆိုရင်ဩဝါသူတို့ရဲ့အဲ့လေကွင်းကိုလေတေချာချာလေးဖြစ်အောင်ပြန်လုပ်ပေးရမှာထင်တယ်နှင်းတွေကိုအေးဖြော်ပေးရမှာသူတို့အလုံးလုံးလို့မရဘူးတဲ့ခဲတောက်နေတော့အကုန်လုံး Okay okay ငါတို့အကုန်လုံးကိုဘယ်လိုလဲမခဲအောင်လုပ်ပေးလိုက်မယ်နော်ဟာကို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 အေးအေးနွားခဲနေဟေးโอเคငါဟိုလေပူလာဘဲတင်လို့ဘဲနေဟုတ်မလဲသိုးတွေနွားတွေခဲနေတာကွာရော့တနာပါရကွာ Oh wait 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 ဒီမှာရှိသေးတာပဲဟိုမှာဟိုမှာဟိုမှာဒါတွေပြည့်ရမှာโอเคโอเคโอเคงาดีนาวมาลามิหมาวะยาโอเค It's great wait great ดามาคุมะဟုတ်ပြီงาတော့มาเนาะเมนเนี่ยดีนาวมาရှိတယ်တဲ့လူဟောပါလေကလေးလေး10ယောက်ကိုတွင်းပြီးသေးလားတဲ့ဒီလေတမားစီမှာရွှေဥရှိရလားမသိဘူးယောဘောဒီမှာဟဟောက်ကြီးငါ့ကိုပေးရလားမသိဘူးခိုးပါမယ်ရွှေရတဲ့အရန်ကောင်းတဲ့လက်ကူးပစ္စည်းပဲတဲ့ငါယူလို့ရမလားတဲ့ဟုတ်ပါပြီတဲ့ငါမင်းရဲ့အဲ့ဒါဆိုတော့ငါပေးလိုက်မယ်တဲ့ဟုတ်ပြီဟုတ်ပြီကလေးပြောင်းနေတဲ့အခုကျတော့ကလေးပြောင်းနေဆိုတော့ဒီနားမှာကလေး၁၁ယောက်ပြောင်းဒီဂူထဲမှာလာမသိဘူးခင်ဗျဖြစ်ကြည့်အောင်โอเคဒီဖြင်းအဆင်မြင့်လာโอเคဘာမှလဲကလေးတွေဘာမှလဲအာမအောင်သေးတော့မဟုတ်အိုးဒီမှာတွေ့ရောင်ရေးကူမယ်โอเคတယောက်ကြံတယောက်ရပြီဒီကောင်တွေကဘာလဲကွာ10ယောက်လုံးဂူထဲမှာသွားဆော့ကြ Come on ချက်ရှိရကွာဒီကလေး2ယောက်တော့ရပြီအဲ့တော့ဂျန်တဲ့ကလေးလိုက်ရှာရမယ် There we go နောက်တယောက်တော့ပြီ4ယောက်ပဲကျန်တော့တယ်ကျွန်တော်တို့တော့အဆင်ပြေနေကလေးကိုကယ်ဆယ်ရေးလုပ်အော်ဟိုထိတ်မှာဟာဟာ help ဆိုတာဘာတူလဲဆိုတော့ तू อ่ะနွေရာဒီရဲ့နှက်ဖျားတာမသိအဲ့လိုပေါ့เนาะကလေးကအဲ့ဒါကိုလိုက်ရှာနေရတဲ့နေရာဒီရဲ့နှက်ဖျားဒါပေမဲ့သူတို့အဖိုးကတော့ပြောတာအဲ့ဒါဘယ်လိုပြောရမလဲပုံမြင်ပေါ့เนาะရာဇဝင်ပေါ့တကယ်အပြင်းမရှိဘူးဒါပေမဲ့သူတို့ကသွားရှာနေရတဲ့ဒီနာကဂူတနေရာမှာနေရဆိုလို့တဲ့ Okay ငါတို့လည်းသွားရှာမှာထင်တယ်ဓာတ်ထူးဆန်းတဲ့အရာပြန်တွေ့ပြန်ပြီငါတို့တက်လိုက်ပြီ Okay ငါတို့ဒီမှာ sneak နှိပ်ပြီးတော့ဒီလိုပြစ်လိုက်မယ်ဆိုရင်ဟာဟာဟာမိုက်တယ်မိုက်တယ်ကျွန်တော်တို့ဒီလိုလေဖင်ကုန်းလိုက်လို့ရှိရင်လေမပြမယ်ဒီလိုလေကုန်းပြီးတော့ပြစ်လို့ရှိရင်ခဲဝေါ်သူကမှတွေ့တာရှိရဟာ
မကုံးမကုံးမဲနဲ့ပြန်ပြစ်မယ်ဆိုရင်ဒီမှာသွားရေးပြန်ပြီးတော့ဖြစ်သွားโอเคအဲ့တော့ကျွန်တော်ခုနပြောတဲ့အတိုင်းပဲเนาะရေခဲလောက်တဲ့ဆက်ရပြီမိုက်တယ်မိုက်အဲ့ဆိုရင်ဒီအကောင့်တွေပြင်ပါဖြစ်မလဲဟုတ်တယ်ဟာတွေ့တာတွေ့တာရန်ဖြစ်တဲ့အကောင့်တွေပြန်ဖြစ်သွားရိုင်းတဲ့အကောင့်တွေသူတို့ပြန်ပြစ်တိုင်းโอเคအဲ့ဆိုငါတို့အိမ်ပြန်ရမယ်เนาะအိမ်နားမှာအဲ့သူကဟိုဟာရေခဲပါတယ်ဂူကြီးရှိတယ်တဲ့အိမ်နားကဂူဆိုတော့ဒီအောက်ဒီအောက်တော့အော်မုံမုံမုံမောင်မတွေ့ပြီတွေ့ပြီတွေ့ I see it I see it I saw itဒီမာဒီမာ let's go ငားတဲ့ဒီဥစ္စာကနည်းနည်းမကောင်းတဲ့ feeling ရတယ်တဲ့ဒီဂူရဲ့ကိုသွားတဲ့လူတိုင်းတစ်ခါပြန်မလာဘူးတဲ့တော်ကွာဒီကောင်စကားရှိရပဲငါသွားမှာကွာဘာဖြစ်လဲ no ဘာမှကြောက်စရာမလိုဘူးဒီဂူတဲ့ဟောလန်သွားပဲမင်းရတယ်ဒီဂူရဲ့ကိုသွားတဲ့လူတိုင်းတစ်ခါပြန်မလာဘူးတဲ့အဲ့တော့ငါတော့ပြန်လာမယ်တဲ့ဟုတ်တယ်မလားอ๋อๆปี้ด่อมะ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 โหมาโหมาถั่วบีถั่วบีเย้เฮาบีเฮาบีเฮาบีกูตะแฟช่างถั่ววายมารุโอ้ดาไอ้นี้ดาแหละโอเคไอ้น้อตุ่ยเลยกว่าดาบาแลกูตะแฟช่างมาหนีหนีจ้าแหละไอ้นี้ดาโหมาไอ้นี้อายีเวยัวหลูตาอีล่ะแกกูตะแฟพันกูตะแฟช่างมาจ้าแล้วตรัวน่ะพยาไอ้เนี่ยล่ะไม่ดีเนาะโอเคဟုတ်လားဟယ်လိုဘယ်သူရှိလဲကိုရှင်မတ်အဲ့နေရဲ့ဒါမဲ့ခဲနေရဲ့တဲ့ငါတို့ကူတိုက်မယ်ပါအလန့်ဝါဟာရေရောင်ရေဟာငါရဲ့တနက်ကျက်သွားပြီဟာငါတနက်ပြတ်သွားပြီဒါမဲ့ခွေးလေးကိုကယ်လိုက်တယ်သူပြောတာဘာပြောလဲဆိုတော့တန်ပါတယ်တဲ့ခွေးလေးကယ်လိုက်တာတဲ့ငါတနက်ပြတ်သွားတယ်တဲ့ဟဲ့အောင်ကြီးမတန်ဘူးမင်းတရားမှာမင်းတရားမှာ तू ဘာလို့ဘာကြည့်နေရလဲမသိဘူးเนาะဟာဟောင်းဝေါင်းအော် तू ဟောပါလေခုနကတော့ hardro ဆိုတော့လူကြီးထင်တယ်လူတော့မဟုတ်ဘူးခုကျွန်တော်တို့ထင်တာခွေးကွာအေးပြီးသွားပြီထင်တယ်ဟာရောင်ခဏလေးဟဲ့ရောင်ကြီးဒီမှာခဲနေသေးရဲ့လေဟိုခွေးငေါ့လိန်သွားလားဟိုခွေးဟဲ့ရောင်ဟဲ့ရောင်ဟဲ့ရောင်ကြီးမင်းဒီမှာကူလဲမကူခဲနေသေးရဲ့လေဟာဟာ no